ဆယ်ကြိမ်မြောက်ကျင်းပပြုလုပ်နေတဲ့2018ခုနှစ်ကွာတာဖိုင်နယ်ပထမနေ့ကိုတော့ဇွန်လ26ရွှေကပတ်ချန်ပီယံဘိုလူပွဲရဲ့ကွာတာဖိုင်နယ်ဒုတိယနေ့ပွဲစဉ်ကိုတော့ဇွန်လ26ရက်နေ့မှာကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ဆယ်ကြိမ်မြောက်ကျင်းပပြုလုပ်နေတဲ့2018ခုနှစ်ကွာတာဖိုင်နယ်ဒုတိယနေ့ပွဲစဉ်ကိုတော့ဇွန်လ26ရက်နေ့မှာကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတ
ဇီးဖိုင်တဲ့ဘွဲတွေမှာလည်းပေးသက်ကြိုက်တဲ့တွဲကောင်းဒီကအလိုလိုသူကသူပေါ့နော်အဆင့်တက်ရင်လည်းလာပြီးတော့ကြနေပါတယ်ဒါကြောင့်မလို့ဘွဲကြီးဘွဲကောင်းတွေလူတွေကပြီးခဲ့တဲ့ quarter final ဘွဲကိုကြည့်ရင်သိပါတယ်ဟိုကရင်ကလပ်ချင်းချင်းရင်းနှီးတဲ့ကလပ်ချင်းချင်းတော့မှာပဲဟိုချွေခွက်ရပါဖြစ်တဲ့အတွက်တောင်းတောင်းလုံးဝမညာတာပဲနဲ့ရှိသည်မျှအဆုံးကုန်ထိုးကြတယ်ဟိုတော်တော်လေးကိုအအောင်တော့ပေါ်ပါတယ်ဘာလို့အားလုံးကကိုကလပ်ကကိုချွေခွက်ကိုရကြင်နေဆိုပေါ်ပေါ်လေးချွေခွက်ကိုရကြင်နေဆန္ဒနဲ့တောင်းတောင်းဘယ်လိုမညာမတာပဲနဲ့ရေကိုရေကရှိသည်မျှအဆုံးကုန်ထုတ်ပြီးထိုးခဲ့ကြလားပြီးခဲ့တဲ့ quarter final မှာတွေ့ရပါတယ်ဒီလိုပဲလာမယ့် semi final မှာလည်းနောက်ဆက်ဘိုလူဘဲကိုတက်ဖို့ဆိုရင်တို့ဘာပဲပြောပြောတောင်းတဲ့တယောက်ရှိသဖြင့်အစွမ်းကုန်ထုတ်ပြီးတော့ထိုးကြမယ်ပွဲကြီးပါလို့ကျွန်တော်ပြောချင်ပါတယ်ဆယ်ကြိမ်မြောက်ကျင်းပပြုလုပ်နေတဲ့2018ရွှေကပတ် Champion ဘိုလူပွဲ semi final ကိုတက်ရောက်ခဲ့တဲ့ကလပ်အသွင်16သွင်းရဲ့ဝိတ်တန်းများအနေနဲ့ကတော့အမျိုးသားဝိတ်တန်း9တန်းအမျိုးသမီးဝိတ်တန်း1တန်းပါဝင်ရှင်ပြန်ထိုးတက်ကြမှာလည်းဖြစ်ပါတယ်semi final အမျိုးသားဝိတ်တန်းများအနေနဲ့81 kW မှာတော့ရှန်ကို ANT Club နဲ့သွေးသစ်ဝင်လာ Avenger Club တို့က၎င်းအမျိုးသမီး kW များအနေနဲ့ 49.53 kW မှာတော့လင်းယုံမေဗမာသွေး Club နဲ့စိန်တပွင့်ဇာတိမန် Club တို့က၎င်း Marina Phoenix Club နဲ့ရွှေကိုလီပဲခူး Club တို့က၎င်းအသီးသီးရှင်ပြန်ထိုးသက်သွားမှာဖြစ်ပြီး final ဘိုလူပွဲကိုတော့မန္တလေးမြို့မှာ August 17ရက်နေ့မှာကျင်းပပြုလုပ်တော့မှာဖြစ်ပါတယ်